ဘာလို့အဲ့ဒါကျွန်တော်ဆိုဘာခုနှစ်ဆင်းနဲ့၆နှစ်ဖြစ်နေပြီဆိုတော့ဘေးလူခိုင်းတာဟုတ်လဲအဘမလုံနိုင်ဘူးဘေးလူကလည်းအဘကိုမခိုင်းဘူးငရဲကြောက်လို့အဘသူတို့မခိုင်းတော့အဘမှာစားဝတ်နေရရှိတယ်လေအဲကြောင့်မလို့အဘဩဒါလေးကငါနဲ့တူတန်းနေဆိုတော့အဘဒါလေးကိုအဘအာကိုတစ်ခုနဲ့စတော့ပြီးတော့ရောင်းချစနေရတယ်ပေါ့ အဘနာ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 န
ตาตู้เนี่ยตูเนี่ยตูอ่ะตาเลยชิ้นออกไม่ออกมาตูอ่ะไม่ปี้เลยอูไม่ปี้เลยတော့မေးကြမှာမကောင်းမေးတယ်မပြေးလဲမပြေးလဲတော့သူမတတ်တယ်ဘောအဲ့တော့ตาตู้လည်းအပြေမပြောရပါဘူးမပြောဘူးဘာလို့တော့သူကမပြေးလဲတော့ ၆နာရီလောက်ကိုအဖအသွားရပါတယ်ဈေးမှီရောသူကတစ်ခါတလေကြတော့ကိုယ်ငယ်ပုံမှန်မူတီးပြီးတော့အဖနေရာတဲ့အတွက်ကြောင့်ဆယ်နာရီခွဲလောက်လည်းပြန်ပြန်ရတယ်၁၇နာရီလောက်မှအရေးကုန်၁၇နာရီ၁၂နာရီပေါ်သားလေအဲ့ဒီခင်မှအဖတန်းရောက်တာများတယ်၁၇နာရီပိုင်းမှာအဖပြန်လာတော့လိုအပ်တဲ့ဥစ္စာကိုအဖချက်ပြုတ်နှုတ်တော့ဒီကြားတဲ့နှုတ်တော့အခင်းနဲ့ဆင်းဆိုတော့အဖမှာဘယ်လိုဆိုစားရဲတော်ကြီးကအစား ဆန္ဒနာကြီးနိုင်ပြန်တစ်ချက်နှစ်ချက်သုံးနာရီလောက်မှအဖစားရတယ်။အဲဆိုဒီချက်ရဲပြုတ်ရဲတို့ကိုယ်ကဟင်းငင်းနေတို့ဆင်းနေရတဲ့အတွက်ကြောင့်စားရည်တောင်းမှပဲသိပ်ပြီးတော့လွယ်လွယ်ကူကူပေါ့အချိန်မှန်မှန်မစားအောင်ပေါ့သားလေး။အဖဟိုအင်ကူမျိုးနဲ့မန္တလေးကောင်းကနေပြီးတော့အဖဒီကိုပြောင်းလာတဲ့အလုပ်တွေပါရှာတော့လာလဲလာတော့ဒီကြတော့အဖဒီစိုက်ခင်းလေးကိုထွင်ချင်းပြီးတော့အဖလှုပ်စားန
ဒီနေ့တခါတည်းချောချောမောမောနဲ့တခါတည်းကောင်းပြန်လာတခါတည်းလေးကြတော့လည်းပြန်ပြီးတော့ရွက်ပြန်တာလေးတွေပါမှာအသင့်တယ်ရှင်ပါအစားတော့ဆန်စက်ထဲမှာဆန်စက်ထဲမှာဆိုတော့အဖဘေးကိုသွားပြီးတော့ထွက်လို့ချင်းအဖသာသူကဆန်အိပ်ရွက်ဆန်အိပ်ရွက်ကပြန်လာဟိုသူဆန်အိပ်ရွက်တော့အဖ သူအိမ်ပြန်တော့အဖဆိုင်ထမ်းအဲ့ဒီလောက်တွေတော့အဖလောက်လာခဲ့ရပါတယ်အခုဒီကြတော့လေဒီရန်ကုန်ကြတော့လေအဖဆိုင်ခင်းလို့သူကဒါဟိုဈေးရောက်ပေါ့မှန်တော့အတူတကွာဆိုတာတော့ဒီလုပ်ငန်းပဲအဖပြလို့ရပါတယ်သူကအစတော့ကတော့ပေါ့တာလီရဲသူကပါလေဟိုဖြားသလိုလိုဘာလိုလိုနာနေနောက်လည်းကြလေကြသူကစင်ရေရုံးဆိုတာသူကပေါက်လာတယ်ပေါက်လာတဲ့အခါလည်းကြကြအရိယာနေစပြီးတော့ခုံးစားရောဂါကိုသူက ခမလုံးကိုမရသလောက်ဖြစ်နေတာကိုအစာအိမ်ပုံစံမျိုးနဲ့ဆေးထိုးတယ်ဆေးတိုက်တယ်ဆိုတော့အိမ်မှာတနေ့ကိုသူကဟိုငါးထောင်လဲကုန်ရင်ကုန်တယ်သုံးထောင်လဲကုန်ရင်ကုန်တယ်သုံးထောင်တော့အငယ်ကလေးတော့ကုန်ရတာပေါ့ဒါလေးလမ်းနဲ့ကြီးတွက်လိုက်မယ်ဆိုရင်တော့အနည်းဆုံးသူက30ပတ်ဝန်းကျင်လောက်ကတော့30ပတ်30လောက်ကတော့ကုန်တာဟိုတယောက်တည်းကြတော့ဟိုမသွားနိုင်မလားနဲ့တော့လဲခွေနေမှာဆိုတော့လဲအဖဆိ
ဒီနေ့ကျွန်တော်တို့ကအဲ့ဒီအရေးကြီးတဲ့ဘက်ကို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 ကျွန်တော်တို့ကအဲ့
အဘဘာလို့ကျင်လဲဆိုတော့အဘမှာမြည်လေးနှစ်ယောက်ရှိတယ်ပေါ့လက်ရှိမြည်လေးနှစ်ယောက်အဘအဲ့ဒါအခရင်းဆိုလို့ရှိရင်အဘရှင်းပြဝေးနေအဲအိဆန်နာလေးတော့အဘမှာရှိတာဟိုရိုးသားမှုနဲ့ပတ်သက်ပြီးတော့စကားလက်ဆောင်ပြောရမယ်ဆိုအဘလိုပဲပေါ့အဘလိုပဲအဘတို့အသက်အရွယ်မတန်ငယ်လူငယ်လူရွယ်လူလတ်ပေါ့နော်အဘလိုပဲကောင်းမွန်မွန်ရိုးသားသားလေးနဲ့နေကြပါလို့အဘအားလည်းဟောပြီးတယ်ပေါ့နော်တိုက်